အဲ့တော့နောက်တစ်ချက်အနေနဲ့encouragement ပတ်သက်ပြီးခုနကဖခုနပြောထားတာဟာဆက်ပြောမအောင်နော်အဲ့တော့တစ်ချက်ကခုနဒီ class 2 division 1လို့ကိစ္စမျိုးမှာဒီ 3 to 3ကိုကျွန်တော်တို့ဆွဲသွင်းတဲ့အခါကျရင် left and right 60 the internet image တွေမှာနောက်တစ်ခါဖြစ်တော့ transplant the S design ပေါင်းစုံထွက်လာမှာပေါ့နော်ဒီခေတ်ကြီးကလည်း ပေါင်းစုလိုက်ခြင်းအပြင်ဘာဖြစ်သွားလဲဆိုတော့စုပေါင်းလိုက်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ထင်းတစ်ချောင်းချင်းစီမတက်စာရင်ထင်းဆက်ချောင်းစီးထားတဲ့အာပို့ပြီးတော့ကြီးတယ်အဲ့ဒီတိုင်းပဲ 6 ပေါင်းမထားဘူးအဲ့လိုအားတွေစုပေါင်းမထားဘူးဆိုရင်ဘယ်လိုအားတွေစုပေါင်းရမလဲကျွန်တော်တို့ encourage ဆိုတဲ့စကားလုံးပဲတွားတွေကိုယ်တိုင်ကကျွန်တော်ခုနပြောပြီးသွားပြီအငြိမ်ထားရမယ်တွားနဲ့ရွေးမယ်တွားရွေးခြင်းနဲ့တွားအငြိမ်ထားမယ်တွားအငြိမ်ထားရမယ်တွားမှန်သမျှ encourage ပဲ လေ့ချင်အပြင်အဲ့လိုတွဲချလိုက်ခြင်းအပြင်ဘာသဘောတက်ရောက်သွားတယ်လဲဆိုတော့ပင်စီတွေအားလုံးသုံးမဟုတ်သစ်ကိုင်းချောက်တွေအားလုံးကိုတွဲချထားရင်အားကြီးတယ်လို့ပဲသူတို့တွေအားလုံးကိုတွဲချလိုက်တဲ့ကြံမလို့ root surface area ကြီးအေရီယာကြီးကလည်းတအုံကြီးသွားတယ်အဲ့ဒါကိုကျွန်တော်တို့orthodontics 10 နေနဲ့encourage uniqueness encourage area 5 6 7 3အားလုံးအားတွေအကုန်စုပေါင်းလိုက်တယ် အဲ့ဒီပြင်ဘက်ကလည်းတစုညာဘက်ကလည်းတစုဖြစ်တဲ့ကြောင့်မလို့အဲ့ဒီနှစ်စုကိုတစ်ခါဘသူကတစ်ခါပေါင်းစည်းပေးပြန်လဲဆိုတော့transplant the S လို့ခေါ်တဲ့ဒီ encourage ထိန်းပစ္စည်းလေးတွေကနှစ်ခုကိုပေါင်းကူးပေးထားတယ်ပေါ့နော်အလဲရနေပြီးဒီဝါယာနဲ့အလဲမှာဒီပါစပုံသဏ္ဍာန်ဖြစ်ဖြစ်ဂန်းငယ်ပုံသဏ္ဍာန်ဖြစ်ဖြစ်ဒါကတော့ပါစပုံသဏ္ဍာန်ကွေးမလားဂန်းငယ်ပုံသဏ္ဍာန်က